မင်္ဂလာပါခင်ဗျာကျွန်တော်ပေါ်ပါဆိုလာမကျိုးဆွဲပါခင်ဗျာဒီလိုဒီဇင်မာနေ့လည်ကင်းနေ့မှာကျွန်တော်တို့ဆိုလာအကြောင်းလေးမိတ်ဆက်ပေးပြစေခင်ဗျာဒါကတော့ကျွန်တော်တို့183ပိုင်းတာကရဆက်မှုစုံထဲမှာရှိတဲ့ခြံလေးထဲမှာပေါ့နော်ကျွန်တော်တို့ကဒီဂျီဆမားစီပဲပန့်တက်စင်တဲ့ပုံစံလေးနဲ့မိတ်ဆက်ပေးပါပါခင်ဗျာဒါလေးဆိုရင်တော့ကျွန်တော်တို့ဆိုလာ6ချက်နဲ့ဒီဂျီဆမားစီပဲပန့်ကိုကျွန်တော်မောင်းထားတာပါဒါကတော့ဆိုလာ6ချက်ရဲ့ frame ပါခင်ဗျာဆိုလာ frame ကနေကျွန်တော်တို့ကြိုးသွားထားပါတယ်အားအခုဆမားစီဘယ်ပန့်ကိုကျွန်တော်တို့သွားနေပါတယ်ခင်ဗျဒီဆမားစီဘယ်ပန့်လေးကတော့ကျွန်တော်တို့ကဝက်1100ဝက်ရှိပါတယ်ခင်ဗျအနက်ပေမီတာ120ပေ360ပတ်ဝန်းကျင်လောက်ထိဆုပ်လို့ရမှာဖြစ်ပြီးတော့ဘော်ဒီလေးကတော့3လက်မဘော်ဒီဖြစ်တဲ့အတွက်4လက်မအတွင်းဒါမှမဟုတ်4လက်မခွဲတွင်းမှအဆင်ပြေမှာပါခင်ဗျာအာဒါပန့်လေးရဲ့အနေထားလေးစပါခင်ဗျာဒါကတော့ပန့်ကွန်ထရိုလာလေးပါကောတော့ဝက်1100ရှိပါတယ်ခင်ဗျသူပန်းရဲ့ပါဝါစပိုင်းကအနက်ပေ300ကိုဆုပ်ထားပါတယ်။ဒီကောင်လေးရဲ့ဘော်ဒီကတော့3လက်မဖြစ်ပါခင်ဗျာ။တနာယူလီတာ3200ထပ်မှာပါ။ဒါတော့အချံလုတ်သားကြီးနဲ့ကျွန်တော်မိတ်ဆက်ပေးပါရအောင်ခင်ဗျာ။အကိုမင်္ဂလာပါအကို။ဟောမင်္ဂလာပါ။ဟောအကိုဘာတွေစိုက်တာလဲမသိဘူးခင်ဗျာ။တရက်ရဲ့ short view ရဲ့နောက်ပိန်းနဲ့ကျွဲကောစုံမှာပဲခင်ဗျာ။ဟောဟုတ်ကဲ့အကိုဒီလိုရေလီတာတနာယူ3200ထွက်တဲ့ဆိုတဲ့အတွက်အကိုတင်အဆင်ပြေနိုင်မှုရှိပါသလားခင်ဗျာဟုတ်ကဲ့အဆင်ပြေပါတယ်ခင်ဗျာအော်ဟုတ်ကဲ့အကိုဟုတ်ကဲ့အော်ဒီရေနဲ့ဆိုတော့အကိုရှော်ဗျူတို့တရက်တို့တည်းရေလုံလောက်ရပြီပေါ့နော်ဟုတ်ကဲ့ခင်ဗျာအော်ဟုတ်ကဲ့ခင်ဗျာကျွန်တော်မင်းမင်းလာလေးကိုဖြည့်ပြလိုက်ပြီကျေးဇူးပဲနော်အကိုဟုတ်ကဲ့ပါကျေးဇူးပါခင်ဗျာဟုတ်ကဲ့ဒီလိုတရက်ချန်ရှော်ဗျူချန်တွေမှာရေသွင်းဆိုင်ပြို့ဖို့အတွက်ရေခက်ခဲဖြစ်နေတဲ့အတွက်ကျွန်တော်တို့ပါဝါဆိုလာနဲ့ဆက်သွယ်ပြီးတော့စုံစမ်းမေးမြန်းမှုတွေလုပ်နိုင်ပြီးလိုတဲ့ပုံစံပမာဏကိုမေးမြန်းနိုင်ပါရခင်ဗျာကျွန်တော်တို့ပါဝါဆိုလာမြန်မာ1933339အကိုတေချ3946 4268 6 3 9 8 2ကိုဆက်သွယ်မေးမြန်းစုံစမ်းဝင်နေပါခင်ဗျာမင်္ဂလာရှိသောနေ့လည်ကင်းဖြစ်ပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ